ကြမ်းဖက်တိုက်ခိုက်မှုဖြစ်ပွားခဲ့တဲ့မောင်တော်မြို့နယ်တွေမှာပြည်လည်နေရခြားတိုင်းအတွက်နေရင်လုံးပေါင်း1500ကျော်တိစောက်နေရလို့ပြည်နယ်အစိုးရအဖွဲ့ကနေသတင်းထုတ်ပြန်ခဲ့ပါတယ်။မောင်တော်မြို့နယ်တွေမှာပြည်လည်နေရခြားတိုင်းအတွက်ပြည်အောင်စုအစိုးရအဖွဲ့တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့များ NGOs များနဲ့နိုင်ငံတကာမှနေအိမ်1503လုံးကိုစောက်လုပ်ရန်အတွက်ရာထားဆောင်ရွက်လျက်ရှိပြီးတော့စောက်လုပ်ပြီးစီးတဲ့နေအိမ်488လုံးဖြစ်တယ်လို့သိရပါတယ်။ဒါပြင်စောက်လုပ်နေတဲ့နေအိမ်983လုံးနဲ့စောက်လုပ်ရန်လှူရှင်လိုအပ်နေတဲ့နေအိမ်မှာ252လုံးဖြစ်တယ်လို့ဆိုပါတယ်။အိန္ဒိယအစိုးရမှရခိုင်ပြည်နယ်မြောက်ပိုင်းမှာရှိတဲ့ဒုက္ခသည်တွေနေရပြန်လာနိုင်ရေးအတွက် Prefabulous House အလုံး250ကိုစောက်လုပ်လူတန်းသွားမှာဖြစ်ပြီးတော့မောင်တော်မြို့နယ်ကျေးရွာတွေမှာစောက်လုပ်သွားဖို့ဆောင်ရွက်နေပါတယ်။အိန္ဒိယအစိုးရကလူတန်းတဲ့နေအိမ်များမှာရွှေစားကျေးရွာမှာ184လုံး၊နတ်တာတောင်မှာ42လုံး၊ချိန်ချောင်းကျေးရွာမှာအလုံး60ရာထားဆောက်လုပ်နေတယ်လို့သိရပါတယ်။ဘင်္ဂါလီကြမ်းမတ်မှုကြောင့်ရွှေပြောင်းလာခဲ့ကြတဲ့တိုင်းရင်းသားများအတွက်ကျေးရွာပေါင်း73ရွာမှာနေအိမ်လုံးပေါင်း1018လုံးကိုဆောက်လုပ်ရန်ရာထားဆောင်ရွက်လျက်ရှိပြီးတော့လက်ရှိအချိန်မှာနေအိမ်968လုံးဆောက်လုပ်ပြီးစီးနေပြီဖြစ်ပြီးတော့ဆောက်လုပ်ဆဲနေအိမ်ဟာ149လုံးရှိကြောင်းသိရပါတယ်။အလားတူဟိန္ဒူလူမျိုးများအတွက်နေအိမ်အလုံးပေါင်း324လုံးစောက်လုပ်ရန်ရထားဆောင်ရွက်လျက်ရှိပြီးတော့အိုထိန်ကျေးရွာမှာ UEHRD မှ95လုံး၊မြို့မအရှိရက်ကွက်မှာ CB ဘတ်မှ42လုံး၊ကျင်းချောင်းကျေးရွာမှာ CB ဘတ်မှ36လုံးနဲ့ရွှေစားကျေးရွာမှာအိန္ဒိယအစိုးရမှာ153လုံးစောက်လုပ်ဆဲဖြစ်တယ်လို့သိရပါဗျ။ဘင်္ဂါလီများအတွက်ပန်ဒေါ်ပြင်ကျေးရွာမှာရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့မှနေအိမ်22လုံး၊ကျင်းချောင်းတောင်ကျေးရွာမှာ UEHRD စီစဉ်ဖြစ်တဲ့အလုံး100အိန္ဒိယအစိုးရမှအလုံး60ဂျပန်နိုင်ငံမှအလုံး60စားလုပ်လူဒန်းစေဖြစ်ကြောင်းနဲ့စားလုပ်ရန်ရထားစေဖြစ်ကြောင်းပြည်내အစိုးရအဖွဲ့ထုတ်ပြန်ချက်အရသိရပါဗျ။တစ်ဖက်နိုင်ငံမှပြန်လည်ရောက်ရှိလာသူများအား၎င်းတို့ရဲ့မူလနေရာနဲ့အနီးဆုံးနေရာများကိုသတ်မှတ်ပြီး UNHCR UNDP တို့နဲ့ညှိနှိုင်းဆောင်ရွက်နေရပဲဖြစ်ပါဗျ။